မြန်မာနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်တရုတ်နိုင်ငံကနေကူညီထောက်ပံ့ပေးတော့မယ်လို့တရုတ်နိုင်ငံသားဤဝန်ကြီးဌာနလက်ထောက်ဝန်ကြီးနောင်ရောင်ကပြောကြားလိုက်ပါတယ်။တောက်ကြနေကနေပြည်တော်မှာမြန်မာနိုင်ငံသားဤဒုတိယဝန်ကြီးဦးလွင်ဦးနဲ့တရုတ်နိုင်ငံသားဤလက်ထောက်ဝန်ကြီးနောင်ရောင်တို့တွေ့ဆုံခဲ့ကြပြီးမြန်မာတရုတ်နှစ်နိုင်ငံဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ
Polama Simagi Ogani, Bubon Song Yamu Siman Genugo, a shame a home yitin song your toyego Lulani B. Nananga Nezate that Dinye Ejay a trut, select Bubon Song your tome, Lutishi Yavare. Tapi Yamanang ye, Siwaye Pumbu, Totamu a trut, Deonanga, Kuni, Topa, Tome, Chi and Ego, TPKB, Ditarine, Nangaga Samyanarima, Nananga, a pianlan, Taukan, Yeti Doye, Swinny Ketchavare. ပြီးခဲ့တဲ့ရက်ပိုင်းကတရုတ်နိုင်ငံတော်ကောင်စီဝင်ပြည်သူ့လုံခြုံရေးဝန်ကြီးဝမ်ရှောက်ဟွန်ကနာဆာကကောင်ဆောင်နဲ့တွေ့ဆုံမှုအတွင်းတရုတ်မြန်မာနှစ်နိုင်ငံလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်မှုအကျိုးစီးပွားကိုကာကွယ်ထိန်းသိမ်းသွားလိုကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။ဆက်သွယ်ရေးလိလမှုနဲ့အွန်လိုင်းလောကစာတိုက်ဖြတ်ရေးအကြံဖတ်တိုက်ဖြတ်ရေးမူရစေဝတိုက်ဖြတ်ရေး